ဒေါင်းနေကြီးမြို့နယ်မှာ85နှစ်မြောက်စည်ရတုလွတ်လပ်ရေးနေ့အထိမ်းအမှတ်အကျိုးအသိပညာဘေးဟောပြောပွဲကျင်းပပြုလုပ်တဲ့တဲ့ရင်ကိုတင်ဆက်ပေးသွားမှာပါ။ကျောင်းသားကျောင်းသူများအသိပညာဘူဒုတကျွယ်ဝပြီးဘတ်ဆောင်ဖွံ့ဖြိုးတိုးတက်စေရန်လူစွမ်းအရေးမြေဖွံ့ဖြိုးတိုးတက်စေရန်နဲ့လွတ်လပ်ရေးရဲ့တန်ဖိုးလွတ်လပ်ရေးရဲ့အနှစ်သာရကိုလေးလာသိရှိနိုင်စေရန်ရည်ရွယ်၍2023ခုနှစ်ဇန်နဝါရီလ4ရက်နေ့မှာကြာရောက်မယ်85နှစ်မြောက်စည်ရတုလွတ်လပ်ရေးနေ့အထိမ်းအမှတ်အကျိုးအသိပညာဘေးဟောပြောပွဲကိုယမနေ့နေ့10နာရီကတောင်တွင်းကြီးမြို့အမှတ်3အခြေခံပညာအထက်တန်းကျောင်းမှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။ရှေးဦးစွာအမှတ်3အခြေခံပညာအထက်တန်းကျောင်းကျောင်းဆရာမကြီးဒေါ်ဆန်းဆန်းရွီကအဖွင့်အမှားစကားပြောကြားခဲ့ပြီးပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဒုတိယဦးစီးမှုဒေါ်ဝင်းမေထွန်းကလွတ်လပ်ရေးနေ့ဖြစ်ပေါ်လာပုံအကြောင်းမြမလွတ်လပ်ရေးကာလတရှိချိုးဆိုခဲ့တဲ့အစာချုပ်များအကြောင်းလွတ်လပ်ရေးရဲ့အနှစ်သာရနဲ့တန်ဖိုးရှိပုံအနာဂတ်လူငယ်များအနေနဲ့လွတ်လပ်ရေးကိုထားဝစဉ်ထိမ့်သိမ်းဆောက်ရှောက်ရမည့်တာဝန်များလူငယ်ကဏ္ဍအရေးကြီးပုံတန်ဖိုးရှိသောလူငယ်များဖြစ်စေရေးပတ်ပေါင်းစုံမှလေးလံစူးစမ်းကြရန်တို့ကို၎င်းမြို့နယ်တိုင်းရင်းစေးမှုဒေါ်ဝေရံမြင့်ကစောင်းရသည်မှာဖြစ်ပွားတဲ့ယောဂများအကြောင်းစားသုံးသူရဲ့ဦးစီးဌာနမြို့နယ်ဦးစီးမှုဒေါ်ထီထီကကောင်းအညွန့်အမှတ်သားများအကြောင်းအနည်းရှိသောအစားစားများအကြောင်းအသိပညာပေးဟောပြောခဲ့ကအကြောင်းသားအကြောင်းသူများအားဟောပြောချက်များအပေါ်နားလည်သိရှိမှုများအားပြန်လည်ရှင်းလင်းဆွေးနွေးခြင်းများဆောင်ရွက်ခဲ့တယ်လို့သိရပါတယ်။အဲဒီအခမ်းအနားမှာပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဗိုလ်ချုပ်အောင်ဆန်းရင်လွတ်လပ်ရေးကြိုးပမ်းမှုတမိုင်းဝင်မှတ်တမ်းဓာတ်ပုံများဗိုလ်ချုပ်မိသားစုမှတ်တမ်းဓာတ်ပုံများဗိုလ်ချုပ်ရဲ့တမိုင်းဝင်လက်ရေးမှုများနဲ့အသိပညာဘူဒ္ဓကျွယ်ဝဖို့စောင်းစာပေဖက်ကြားစို့အသိပညာပေနိုင်ငံကဆဆောင်များကိုခင်းချင်းပြသခဲ့ရာတက်ရောက်လာကြတဲ့ကျောင်းသားကျောင်းသူများကစေဝင်တစားလေးလံကြည့်ရှုခဲ့ကြတယ်လို့သိရပါတယ်။ဒီသတင်းကိုတော့ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနတောင်တွင်းကြီးမြို့နယ်ရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်။